လာပါရှင်မိုင်စတာမြန်မာရဲ့မတင်ဆက်ပေးဖြစ်တာကြာပြီဖြစ်တဲ့စေတို့အကြောင်းအစီအစဉ်ကနေပြန်နေကြည့်ဆိုလိုက်ပါတယ်ပရိုဂရမ်လေးပြန်စတဲ့အနေနဲ့အားလုံးချစ်ကြတဲ့ Selena Gomez ရဲ့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးသွားမှာဖြစ်ပါတယ်နော် Selena ကို1992ခုနှစ်ဇူလိုင်လ22ရက်နေ့ကအမေရိကန်ပြည်ထောင်စုထက်ဆက်ပြည်နယ်မှာမွေးဖွားခဲ့တာဖြစ်ပြီးတော့အခုဆိုရင်အသက်28နှစ်ရှိပြီဖြစ်ပါတယ်။အရက်မြင့်ကတော့ 1.65 မီတာရှိပါတယ်။ဆယ်လီနာကကင်ဆာရာသီခွေမှဝေဖွားခဲ့တာဖြစ်ပြီးတော့သူမရဲ့နာမည်ကတော့ဂရိဘာသာစကားနဲ့ဆိုရင်လာမင်းလို့အဓိပ္ပာယ်ရပါတယ်။အသက်9နှစ်အရွယ်မှာ Barney and Friends ဆိုတဲ့ TV စီးရီးတွဲမှာပါဝင်သရုပ်ဆောင်ရင်းနဲ့အနုပညာလောကထဲကိုစတင်ဝင်ရောက်ခဲ့တာဖြစ်ပါတယ်။ကြည့်တော့မယ်ဆိုရင်ဆယ်လီနာအနှစ်သက်ဆုံးနေရာကတော့ဥရောပဖြစ်ပြီးတော့အကကတာဘာသာစကားအသက်လေ့လာရတာကိုနှစ်သက်ပါတယ်အစားအစာဆိုရင်တော့အားလုံးကိုကြိုက်ပါတယ်တဲ့အချိုပွဲဆိုရင်တော့ချောကလက်ကိတ်ကိုအကြိုက်ဆုံးဖြစ်တယ်လို့သိရပါတယ်2015ခုနှစ်မှာလူပတ်ယောဂကိုခံစားနေရတယ်လို့ညင်ညာခဲ့ပြီးတော့အဲ့ဒီယောဂကိုကျော်လွှားနိုင်ဖို့အများကြီးစူးစမ်းခဲ့ရပါတယ်ကြောက်ကပ်ပစ္စည်းခဲ့ရပြီးတော့တငယ်ချင်းဖြစ်သူရဲ့လူဒန်းမှုနဲ့အတူပြန်လည်တက်တာလာခဲ့တာပါ။အမှုပညာပိုင်းမှာရောလူမှုရေးပိုင်းမှာရောဝေဖန်မှုတွေအများကြီးရှိခဲ့ပေမယ့်အားလုံးကိုရင်ဆိုင်ကျော်လွှားခဲ့သူဖြစ်ပါတယ်။အခုဆိုရင်အဆိုတော်တချင်ရေးသူတယုတ်ဆောင်ထုတ်လုပ်သူအဖြစ်အမှုပညာလောကမှာရပ်တည်နေတာဖြစ်ပါတယ်။ဆယ်လီနာရဲ့ဘဝမှာအကြောက်ဆုံးအရာကသူမချစ်ရတဲ့သူတွေကိုဆုံးရှုံးရတာလို့အင်တာဗျူးတစ်ခုမှာဖြေခဲ့မှုပါတယ်။အချစ်ရင်းနဲ့ပတ်သက်လို့ဇလန်းတွေရှိခဲ့ပြီးမယ်အခုတော့အေးဆေးပါပဲနော်။ဒါကတော့အားလုံးချစ်ကြတဲ့ဆယ်လီနာဂေါမက်စ်ရဲ့စိတ်ဝင်စားစရာကောင်းတဲ့အချက်၅ချက်ကိုမျှဝေပေးခဲ့တာဖြစ်ပါတယ်။နောက်လာမယ့်စေတို့အကြောင်းအစီအစဉ်မှာဆိုလို့ရှင်လေတခြားစိတ်ဝင်စားစရာကောင်းတဲ့အမှုပညာရှင်တွေရဲ့အကြောင်းကိုဆက်လက်ဖော်ပြပေးတော့မှာမလို့ဆောင်မြော်ကြည့်ရှုအားပေးကြပါအောင်ရှင်ကျေးဇူးတင်ပါတယ်ရှင်